အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ကျွန်မက exam မှာ search box တစ်ခုဘယ်လိုမျိုးဖန်တီးပြီးတော့မှဒီ data တွေကိုဘယ်လိုရှာလဲဆိုတဲ့ပုံစံမျိုးလေးကိုပြောပြပေးမှာဖြစ်ပါတယ် search box ဖန်တီးဖို့အတွက်တော့ကျွန်မဒီမှာအသုံးပြုထားတာတွေကတော့ conditional formatting နဲ့search နဲ့ error function လေး is error function လေးတွေပဲဖြစ်ပါတယ်ဒါဆိုရင်အခုမိတ်ဆွေတို့မြင်နေရတဲ့ပုံစံလေးမှာပေါ့နော်ကျွန်မကအပေါ်မှာဒီမှာဇယားတစ်ခုပေးထားရပေါ့နော်ဒီမှာစာရင်းဇယားတွေထည့်ထားတယ်ဒါဆိုရင်ကျွန်မကဒီထဲမှာကိုသိချင်တဲ့ data တစ်ခုခုကိုပေါ့ကျွန်မရှာချင်တယ်ပေါ့နော်ဒီကိုရိုက်ထည့်လိုက်တဲ့အကြောင်းအရာတစ်ခုကိုပဲခေါင်းစဉ် item တစ်ခုကိုပဲသိချင်တယ်ဆိုရင်ကျွန်မကဒီ search ဆိုတဲ့နေရာလေးမှာကျွန်မကသွားပြီးတော့ရိုက်ထည့်လိုက်မယ်ပေါ့နော်ဥပမာ boks လို့ပြီးတော့ရိုက်ထည့်လိုက်ရင် enter ခေါက်လိုက်တဲ့အခါမှာကျွန်မကဒီမှာဆိုရင် books နဲ့ပတ်သက်တဲ့အချက်အလက်တွေပဲဒီကြလာမယ်ပေါ့နော်ဒီလိုပုံစံလေးသုံးထားတာပါဒါကဘာနဲ့တူလဲဆိုရင်ကျွန်မတို့ filter လုပ်တဲ့ပုံစံမျိုးပါပဲကျွန်မတို့ filter exam မှာ filter သုံးလိုက်ရင်လည်းကိုလိုချင်တဲ့ဟာတွေကိုselect all မရွေးပဲနဲ့ကိုလိုချင်တဲ့ဟာလေးကိုအမှန်ချစ်ပေးလိုက်တာနဲ့ filter ပုံစံမျိုးစစ်ထုတ်တာပေါ့နော်ဒီမှာကကြာတော့ဒါမှာကြောင့်ကျွန်မတို့ကကိုယ်တိုင်ရိုက်ပြီးတော့ရှာလိုက်တဲ့ပုံစံလေးပေါ့နော်ကျန်တဲ့အကွက်တွေကတော့ပျောက်မသွားဘူးဒီပုံမှန်အတိုင်းလေးပဲပေါ်တယ်သူရှိနေတဲ့နေရာပေါ့နော်အခုဆိုဒီမှာရိုက်ထည့်လိုက်တဲ့ data ရှိနေတဲ့နေရာတွေမှာပဲလာပြီးတော့အချက်လက်တွေကိုဖော်ပြပေးရအောင်နော်ဒီလိုပုံစံနဲ့ဒါဆိုရင်ဒီ data ကိုမလိုချင်တော့ဘူးဆိုကျွန်မတို့က delete လုပ်လိုက်ရင်ရပါပြီเนาะဒါဆိုရင်တော့ပုံမှန်အတိုင်းလေးပေါ်လာပါပြီဟုတ်ပြီဒါဆိုရင်ကျွန်မတို့ကဒီလိုပုံစံလေးဖန်တီးဖို့အတွက်ကျွန်မကနောက်ထပ် sheet အသစ်တစ်ခုယူလိုက်ပါမယ်ဟုတ်ပြီဒီ sheet မှာဆိုရင်တော့ကျွန်မကဒီမှာ sheet ကဒီ table လေးကိုပြန်ပြီးတော့ကူးထားရပါတော့ကူးထားပြီးတဲ့အခါမှာကျွန်မကဒါလေးကိုစပြီးတော့မှဒီပုံမှန်အတိုင်းလေးဒီ table လေးကိုမြင်နေရတာဒီစင်းစရာကိုမြင်နေရယူရဲဆိုကျွန်မကပုံစံတစ်မျိုးလေးနဲ့ table လေးကိုပြောင်းလိုက်မယ်ပေါ့နော်အဲဆိုရင်ကျွန်မကဒါလေးတွေကိုဒီ table လေးကို select ပေးလိုက်မယ်ဟုတ်ပြီနော် select ပေးလိုက်ပြီးသွားရင်ကျွန်မကဘာလုပ်မလဲဆိုရင်ဒီမှာ border ပုံစံလေးကိုပြောင်းချင်တာပေါ့နော် border လေးကိုကျွန်မကနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာကျွန်မဒီ more border ဆိုတဲ့ဟာလေးကိုရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်ကျွန်မတို့ဒီမှာ color လေးပြောင်းမယ်သူက line 2လေးကိုကျွန်မဒီလောက်ထားမယ် color လေးကိုဘယ်လောက်နဲ့ရွေးမလဲဆိုရင်တော့ကျွန်မဒီ color လေးသုံးလိုက်မယ်ပေါ့နော်ဒီ color ကြီးရွေး line 2လေးကဒါလေးကိုရွေးပြီးသွားရင်ကျွန်မကဘာလုပ်မလဲဆိုရင်ဒီမှာ outline အပြင်ဘက်အကုန်လုံးရွေးမယ်ပြီးရင် inside ကိုလည်းဒီ color လေးရွေးလိုက်မယ်နော် outline နဲ့ inside ရွေးပြီးတဲ့အခါကျရင်ကျွန်မက okay ပေးလိုက်ပါဒါဆိုရင်တော့ကျွန်မရွေးထားတဲ့ဒီဘောင်လေးတွေကပေါ့နော်ဒီ border လေးတွေကအနက်မဟုတ်ဘဲနဲ့ဒီလိုအရောင်လေးဖြစ်သွားရပါတော့နောက်တစ်ခုအဲဆိုရင်ဒီအပေါ်ကဟာလေးကိုကျွန်မ fade လုပ်လိုက်မယ်ပေါ့နော် color လေးကို fade color လေးဒီ color လေးသုံးလိုက်မယ်ပေါ့နော်ဒီလိုပုံစံလေးနဲ့ကျွန်မကသုံးမယ်ဟုတ်ပြီဒါလေးရပြီဆိုရင်တော့ကျွန်မကဒီအပေါ်မှာ search box လေးတစ်ခုရေးမယ်ပေါ့နော်အဲဆိုရင်ဒီနားမှာSEARCH search ဆိုပြီးတော့ကျွန်မကထည့်လိုက်မယ်ပြီးရင်ဒီ font လေးကိုကျွန်မကကြီးချင်တယ်ပေါ့နော်ဒီ font လေးကို bold တင်မယ်ပြီးရင်ကျွန်မကသူ့ရဲ့ size ကိုနည်းနည်းလေးကြီးလိုက်မယ်ပေါ့နော်ဒီလိုလေးကြီးလိုက်မယ်ပြီးတဲ့အခါကျရင်ဘာလုပ်မလဲဆိုရင်သူ့ကိုဒီလိုမျိုး center လေးတွေရွှေ့ထားလိုက်မယ်ပေါ့နော် center လေးရွှေ့ထားလိုက်မယ်ဟုတ်ပြီပြီးရင်သူ့ကိုလည်းကျွန်မ fade color လေးသုံးမယ်fade color လေးသုံးဖို့အတွက်ဒီမှာကျွန်မဘာ color လေးသုံးချင်လဲဆိုရင်ဒီရောင်လေးကျွန်မကဒီ color လေးသုံးလိုက်မယ်ပေါ့နော်ဒါလေးသုံးလိုက်မယ်ပြီးတဲ့အခါကျရင်သူ့ရဲ့ font အရောင်လေးကိုကျွန်မက change ကျင်တယ်ဆိုရင် font color လေးကိုဒီလိုလေး change လိုက်မယ်ပေါ့နော်ဒါလေးကကျွန်မထပ်ပြီးတော့ဒါကိုကြိုက်တယ်လို့ချဲလို့ရတယ်ပေါ့နော်ကျွန်မ18လောက်ထားလိုက်မယ်ပေါ့နော် search မှာဟုတ်ပြီနောက်တစ်ခုဒီဘေးကကြာတော့ကျွန်မဒီမှာဒီစာရိုက်ဖို့အတွက်သူ့နာကိုနှစ်ကွက်ကိုပေါင်းပြီးတော့ mark and center နဲ့သူ့ကိုနှစ်ကွက်ပေါင်းလိုက်မယ်ပြီးရင်ဒီမှာထည့်မယ်ဟာကိုကြာတော့သူ့ရဲ့ fade color လေးကိုကျွန်မကပုံစံတစ်မျိုးလေးသတ်မှတ်လိုက်မယ်ဒီ color လေးထားလိုက်မယ်ပေါ့နော်ဒါလေးထားလိုက်တယ်ပြီးတဲ့အခါကျရင်ဒီနားမှာကျွန်မကဒီမှာထည့်မဲ့ font ကိုကျွန်မက center ကိုလည်းပို့ထားမယ်နှစ်ခုစလုံး center ရွေးထားမယ်ပြီးရင် bold တင်ထားမယ်ပြီးတဲ့အခါကျရင်သူ့မှာရှိတဲ့font size ကိုနည်းနည်းလေးချဲ့ထားလိုက်မယ်ပေါ့နော်ဒါ12 14လောက်ထားလိုက်မယ်ပေါ့နော်ဒါဆိုရင်တော့သူ့မှာ font size တစ်ခုထွက်လာမယ်ဟုတ်ပြီဒါဆိုရင်ဒီလိုမျိုးရပြီဆိုရင်ကျွန်မဒီနားလေးမှာစပြီးတော့နာမည်တစ်ခုရေးကြည့်လိုက်မယ် RULER as ruler ဆိုပြီးတော့ကျွန်မရေးလိုက်မယ်နော်ဟုတ်ပြီအခုကျွန်မရေးလိုက်တဲ့စလုံးလေးကိုကျွန်မဒီ search box ထဲမှာရှာတဲ့ပုံစံလေးစပြီးတော့တွင်တော့မယ်အဲဆိုရင်အရင်ဆုံးအနေနဲ့ကျွန်မတွင်မဲ့ function လေးကတော့ဒီဘာပါ search function လေးပဲဖြစ်ပါတယ် search function လေးကိုကျွန်မဒီ shade slide မှာကျွန်မဒီမှာပြောခဲ့တဲ့ search function လေးပါ search function တစ်ခုကိုသုံးမယ်ဆိုရင် find text နဲ့ within text နောက်ပြီးတော့ stat number ဆိုပြီးတော့လိုပါတယ် find text ကကြတော့ကိုရှာခြင်းနဲ့ပေါ့နော်စာသားသို့မဟုတ်ဒီ text တစ်ခုခုကိုရွေးရတယ် within text ကကြတော့အဲ့ရှာခြင်းနဲ့ text ကဘယ် text တွေအတွင်းမှာဘယ်ဟာတွေကြားထဲမှာရှာမလဲဆိုတာကိုရွေးရတာပါနောက်ဆုံး stat number ကကြတော့ဒါက optional ပါလုံးဝဒီဟာ stat number ကိုကိုကထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်တကယ်လို့ထည့်ခြင်းနဲ့ဆိုရင် step number ကဘာကိုပြောရလဲဆိုရင်ကိုကဘယ်နှခုမြောက်ကနေစပြီးတော့ရှာကျင်တာလဲဆိုတော့ကိုစပြီးရှာကျင်တဲ့ number အရေးအတွက်ကိုထည့်ရတာပါပေါ့နော်ဒီလိုပုံစံလေးနဲ့သုံးတာပါဒါဆိုရင်တော့ကျွန်မကဒီမှာ search function လေးကိုစပြီးတော့သုံးပါမယ်ဒါဆိုရင်ဒီကွက်မှာကျွန်မက
စာပြီးတော့ select ပေးလိုက်မယ် equal နော် equal သုံးလိုက်မယ်ပြီးရင်ကျွန်မ function လေးက SEARCH set ဆိုပြီးတော့ရိုက်ချက်လိုက်ရင်ဒီလိုလေးကြာလိုက်ရင်ဒါလေးကို double click နှိပ်လိုက်ပါပြီးရင်စပြီးတော့တောင်းပါပြီ find text ဘယ် text ကိုရှာမှာလဲကျွန်မရှာချင်တာကဒီအပေါ်ကကျွန်မရေးခဲ့တဲ့ဒီ ruler ဆိုတဲ့ text လေးပါနော်ဟုတ်ပြီဒါလေးကိုကျွန်မက formula log ချမှရမှာပါဘာဖြစ်လို့လဲဆိုရင်ကျွန်မ log မချဘူးဆိုရင်အောက်ဘက်ကိုဆက်ပြီးတော့ auto fill နဲ့ formula သွင်းတဲ့အခါမှာသူကလုံးဝlog မချထိုင်အကုန်လုံးကတစ်ခွက်တစ်ခွက်တိုးသွားမှာဆိုတဲ့အတွက် formula လုံးဝမှားသွားပါမယ်ဒါဆိုရင်သူ့ကို formula လောချဖို့အတွက်ကျမတို့ကဘာလေးသုံးလဲဆိုရင်ဒေါ်လာ sign လေးတွေကျမကသုံးပါမယ်ဟုတ်ပြီရသွားပြီဆိုရင်သူ့ကို comma ကုတ်လိုက်ရင် within text ဆိုပြီးတော့မေးပါလိမ့်မယ်အဲဆိုရင် within text ကဘယ် text ထဲမှာရှာမှာလဲဆိုကျမကဒီຢာလေးတွေပါဒါဆိုရင်ကျမကဒီအကွက်ကို select ပေးလိုက်မယ်နော် ruler ဆိုတဲ့အကွက်ကို select ပေးမယ်သူ့ကိုလည်း formula လောချမယ်သူ့ကို formula လောချရဲ့အခါမှာကျမတို့က column ကိုပဲချပါမယ်နောက်က row number တွေကိုသူ့ကိုလောမချပါဘူးဒါဆိုရင် column A ကိုပဲကျမက formula လောချမယ်ပြီးရင်n နဲ့ဆက်ပါမယ်เนาะကျမတို့ကဒီလို n လေးနဲ့ဆက်မယ်ပြီးရင်နောက်တစ်ခွက် January ဆိုပြီးတော့ကျမကရှာမယ်ပြီးရင်သူ့ကိုလည်း formula လောချမယ်မှတ်ထားမှာက row ကိုပဲချမယ်ပြီးရင်နောက်တစ်ခု n နဲ့ဆက်ပါမယ်နောက်တစ်ခုကကြတော့ amount ပါဒီ amount အကွက်လေးကို select ပေးမယ်ပြီးရင်သူ့ကိုလည်းသူ့ရဲ့ row ကိုလည်း formula လောချမယ်နောက်တစ်ခုကျမ n နဲ့ဆက်မယ်ပြီးရင်ဒီ price ဆိုတဲ့အကွက်လေးပါအဲဆိုရင်သူ့ရဲ့ row ဖြစ်တဲ့ g ကိုလည်း formula လောချမယ်ပြီးရင်ကျမ n နဲ့ဆက်မယ်နောက်ဆုံးတစ်ခွက်ဒီ total အကွက်လေးပါဒါဆိုရင်သူ့ရဲ့ e ကိုလည်းကျမက formula လောချလိုက်မယ်ဟုတ်ပြီပြီးသွားပြီဆိုရင်ကျမကသူ့ကိုဝင်ပြန်ပိတ်လိုက်မယ်ဒါဆိုရင်တော့ကျမရေးတဲ့ search function လေးပြီးသွားပါပြီဒါဆိုရင်ကျမ enter ခောက်လိုက်မယ်ဒါဆိုရင် तू ကဘာဖြစ်လဲဆို1ဆိုပြီးတော့ပြတယ် search function ကကြာတော့ကျမကအခုဆိုကျမရှာလိုက်တဲ့ဟာက ruler ဆိုတဲ့ဟာလေးပါနော်အဲ ruler ဆိုတဲ့ဟာလေးကိုကျမဘယ်ထဲမှာရှာလဲဒါရဲ့အခုဆိုရင်ဘောနော်ဒါရဲ့ဒီ၅ခုထဲမှာ ruler ဆိုတဲ့ဟာလေးကိုရှာလိုက်တာ ruler ဆိုတဲ့ဟာလေးကိုကျမတွေ့တယ်နည်းခုမြောက်မှာတွေ့တစ်ပေါ့နော်ဒီလိုလေးတွေ့တယ်ပေါ့အဲဒါဆိုရင်ကျမကသူ့ကိုစပြီးတော့ဟိုပါပေါ့ formula auto fill နဲ့အောက်ဖက်လေးအထိကျမဆွဲသွားလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျမကဒါလေးကို mouse လေးကိုဖိပြီးတော့ဆွဲသွားလိုက်တဲ့အခါမှာဒီထိရောက်ကျမလှုပ်လိုက်မယ်ဒါဆိုရင်ကြည့်လိုက်ပါကျမ ruler ဆိုတဲ့ရှိတဲ့နေရာတွေက1လို့ပြတယ်ကျန်တဲ့နေရာတွေကတော့ဘာဖြစ်နေလဲဆိုရင် formula က error ဖြစ်နေတယ်ဟုတ်ပြီနော်ဒါဆိုရင်ကျမကဘာဖြစ်လို့လဲဒီမှာကျမရှာလိုက်တာက ruler ဆိုတဲ့ဟာတစ်ခုတည်းမို့လို့ပါ ruler ကိုတွေ့ရတဲ့အတွက်သူက1လို့ပြနေတယ်နံပါတ်1နေရာမှာရှိတယ်ဟုတ်ပြီနော်ဒီရှာလိုက်တဲ့ထဲမှာ ruler ကတော့ number 1 column မှာရှိနေတဲ့အတွက်1လို့ပြလိုက်တယ်ဟုတ်ပြီနော်ကျန်တဲ့ဟာတွေကြာတော့ကျမက pens တို့ eraser တို့ box တို့ correction တွေကကြာတော့ကျမရှာထားတာမဟုတ်တဲ့အတွက်သူကလုံးဝ error အမှားနဲ့ပြနေရပါတော့အဲဒါဆိုရင်ကျမကသူ့ကိုဒီလိုမျိုး error တွေနဲ့ပေါ်နေတာကိုမပေါ်ခြင်းဒါဆိုရင်ကျမက error ဖြစ်ခဲ့ရင်ဘယ်လိုပုံစံလေးဖြစ်မှာလဲဆိုတဲ့ဟာမျိုးလေးနဲ့ function လေးတစ်ခုကိုထပ်ပြီးတော့သွင်းပါမယ်ဒါဆိုရင်ကျမကဒီအကွက်လေးကိုပဲပြန်ပြီး select ပေးလိုက်မယ် select ပေးလိုက်တဲ့အခါမှာသူ့ရဲ့ formula bar မှာ search function လေးပေါ်လာပါပြီเนาะဒါဆိုရင်ကျမကသူ့ရှေ့မှာ function တစ်ခုထပ်သွင်းမယ်ဘာ function လဲဆိုရင်တော့ကျမက is error function လေးပါ is လို့ရိုက်လိုက်တာနဲ့ဒီမှာ is နဲ့ပတ်သက်တဲ့ function တွေပေါ်လာပြီအဲ့ဒါမှာကျမလိုချင်တာက is error ဆိုတဲ့ဟာလေးပါဒါလေးကို double click နှိပ်လိုက်ရင် is error function လေးက green လေးစလိုက်ပြီဒါဆိုရင်သူ့ကိုပြန်ပြီးတော့ green ပိတ်ပေးလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျမက enter ခောက်လိုက်မယ်ဆိုရင် false ဖြစ်သွားတယ် is error ဒါဆိုရင်ကျမကဒါလေးကိုအောက်ကိုတောက်လျှောက်ဆွဲချလိုက်ပါမယ်ပြီးရင်ကျမဒီ formula လေးဘာကြောင့်ဒီလိုဖြစ်ရလဲကိုပြောပြပါမယ်ဟုတ်ပြီနော်ဒါဆိုရင်ကြည့်လိုက်ပါ ruler ဆိုတဲ့နေရာတွေကဘာဖြစ်နေလဲဆိုရင် false တွေဖြစ်နေရဒါဆိုရင်ဘာဖြစ်လို့ false ဖြစ်တာဆိုရင် ruler ဆိုတဲ့ဟာကရှေ့မှာတော့ search function မှာသူကထွက်ခဲ့တာက1ဆိုပြီးတော့ထွက်ခဲ့တယ်1ဆိုတာတနည်းအားဖြင့် number တစ်ခုပါပဲ error မဟုတ်ဘူးကျန်တဲ့အကွက်တွေမှာကြာတော့ဘာဖြစ်နေလဲဆိုရင်ဗာလဲ value ပေါ့နော် value error တက်နေတယ်ဒါဆိုရင်ဒါတွေက error တွေဖြစ်တဲ့အတွက်သူက error လားလို့မေးတယ်လေဒါဆိုရင် is error function ကကြာတော့ error လားလို့မေးတယ် error မဟုတ်ဘူးဆိုရင်သူက false ဆိုပြီးတော့ပြတယ် error ဟုတ်တဲ့အကွက်တွေကြာတော့ဘာဖြစ်လဲဆိုရင် true ဆိုပြီးတော့ပြသွားတာပေါ့နော်အဲဒီလိုပုံစံလေးနဲ့ကျမက is error function လေးကိုကျမကသုံးလိုက်တယ်ဟုတ်ပြီသုံးပြီးတဲ့အခါကျရင်ကျမကဒီ is error function နဲ့ search function ပေါင်းထားတဲ့ဟာလေးကိုကျမက conditional formatting သုံးပြီးတော့မှဒီ table ကြီးကိုကျမက format ဗာလဲ cell rules တွေသတ်မှတ်ပေးမယ်ပေါ့နော်ဒါဆိုရင်ကျမကအခုဆိုရင်ဒီဟာလေးကိုပေါ့နော်ဒီ is error function လေးကိုကျမကလုံးဝဒါလေးကို formula bar ကနေသူ့ကို control C နဲ့ select ပေးလိုက်မယ်ပြီးရင် enter ခောက်လိုက်ပါဟုတ်ပြီပြီးရင်ကျမကဘာလုပ်မှာလဲဆိုရင်ဒီ ruler ကနေစပြီးကျမဒီ table ကြီးကိုကျမက
format တွင်းသွားမယ်ဒါဆိုရင်ကျမကဒီအထိကို select ပေးလိုက်တယ် select ပေးပြီးသွားရင်ကျမကသူ့ကို format သွင်းမယ်အဲ့ဒါခါကျရင် home နဲ့က conditional formatting မှာကျမက manage rule ဆိုတာလေးကနေသွားလိုက်မယ်နော်အဲဆိုရင် manage မှာကျမက rule အသစ်တစ်ခုသတ်မှတ်မှာမဟုတ် new rules ပါဟုတ်ပြီဒါမှကျမကနောက်ဆုံးရွေးမဲ့အကြောင်းကတော့နောက်ဆုံးစာကြောင်းလေးပါ use a formula to determine which cell to format ဒီ cell ကွက်တွေကိုကိုကြိုက်တဲ့ formula တစ်ခုနဲ့ format ချမယ်ပေါ့နော်ဒါဆိုရင်ကျမဒီနေရာလေးမှာနော် format value သတ်မှတ်မယ်ဒါဆိုရင်ဆော့ဆော့ကကျမ copy ယူလာတဲ့ဟာလေးကို control V နဲ့သူ့ကိုချလိုက်ပြီးရင် format သတ်မှတ်မယ်ဟုတ်ပြီနော် error ဖြစ်တဲ့အခါဘယ်လိုလေးလုပ်လဲပေါ့နော်ဒါဆိုရင် error အကွက်တွေကိုဘာလုပ်မှာလဲ format ထဲမှာကျမကဝင်လိုက်မယ်အဲ့ဒီမှာ font ကိုပဲကျမတို့ကမှိန်လိုက်မှာပေါ့နော် font ရဲ့ color လေးကိုကျမchange လိုက်မယ်ဒါဆိုရင်ဒီလိုမျိုးလေးပေါ့အရောင်လေးတစ်ခုသတ်မှတ်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင် okay ပေးလိုက်ပါကြံတဲ့ဟာဘာမှမလိုပါဘူးကျမ font မှာပဲပေါ့နော်အခုကျမ ruler လို့ရိုက်ထားရင် ruler ဆိုတဲ့အကွက်မှာပဲသူ့ရဲ့ font ကအနက်ရောင်လေးဖြစ်နေပြီးတော့ကြံတဲ့အကွက်တွေမှာလုံးဝအဖြူ color ကြီးနဲ့ပြမှာပေါ့နော်အဲ့လိုပုံစံလေးသုံးပါဒါဆို okay ပေးလိုက်မယ် okay ပေးလိုက်မယ်ပြီးရင် apply လုပ်လိုက်ပါဟုတ်ပြီနော်ပြီးရင် close ဒါဆိုရင်ရပြီဒါဆိုရင်ကြည့်လိုက်ပါအခုဆိုရင်ကျမက ruler လို့ရိုက်လိုက်တာ ruler အကွက်တွေမှာပဲသူကပြတာဖြစ်ပါတယ်เนาะဒါဆိုရင်ကျန်တဲ့အကွက်တွေမှာမပြဘူးဒါဆိုရင်ကျမဒီမှာ ruler အစားနောက်တစ်ခုရိုက်ကြည့်ရအောင်အခုဆိုရင် PENS pen ဆိုပြီးရိုက်လိုက်မယ် enter ခောက်လိုက်မယ်ကြည့်လိုက်ပါ PEN နဲ့စတဲ့ပါတဲ့เนาะသူ့ရဲ့ဒီစရင်းပေါ့เนาะ data item လေးတွေထွက်လာတာကိုမြင်ရမှာဖြစ်ပါတယ် pens ကကြောင်နှစ်မျိုးရှိတယ် correction မှာလည်း pens ပါတယ်လို့ဒီ ရိုးတန်းလည်း pens ပါတယ်ပေါ့เนาะ correction pens နောက်ကရိုးတန်း pens ဟုတ်ပြီဒါဆိုရင်ကျမတို့ကနောက်တစ်ခုရိုက်ကြည့်ရအောင် book ဆိုပြီးBOOKS book ဆိုပြီးရိုက်ကြည့်လိုက်တယ်ဒါဆိုရင်လည်းကြည့်လိုက်ပါကျမတို့ရှာလိုက်တဲ့ item လေးတွေပေါ်လာတယ်ကျမတို့ရှာလိုက်တဲ့ item လေးတွေပေါ်လာတဲ့ကျန်တဲ့ item တွေကအလိုလိုသူ့ရဲ့ဒီ color လေးတွေကလုံးဝအရောင်ဖြောက်ပြီးသားဖြစ်သွားတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်တော့ကျမကဒီဘေးကသတ်မှတ်ထားတဲ့ဒီ rules တရားတွေကိုဒီ true false တွေနဲ့ function တွေကိုကျမမလိုတော့ဘူးဆိုသူတို့ကို select ပေးပြီးတော့ delete လုပ်လိုက်ရင်ရပါတယ်ဒါကို delete လုပ်လို့ဒီမှာ formula ပြတ်မသွားပါဘူးအခုဆိုကျမရိုက်ပြပါမယ်eraser ဆိုပြီးရိုက်လိုက်တယ်ကြည့်လိုက်ပါ eraser တွေပေါ်လာပါတယ်ဒါဆိုရင်တော့ကျမတို့ရှာခြင်းတဲ့ data လေးတွေကို item လေးတွေကိုအလွယ်တကူနဲ့ဒီမှာရိုက်ပြီးတော့ရှာလို့ရပါတယ်ဒါမှဆိုရင် search function သုံးတဲ့အခါမှာတစ်ခုရှိတာကကျမတို့က eraser ဆိုပြီးရိုက်လိုက်တယ်အရှိရဆက်စချင်း e အသေးနဲ့ပဲရိုက်အကြီးနဲ့ပဲရိုက်သူကလုံးဝ case sensitive မဖြစ်ပါဘူးเนาะသူကအကြီးနဲ့ရိုက်လဲရတယ်အသေးနဲ့ရိုက်လဲရပါတယ်ဒါကတော့ search function ရဲ့အားသာချက်တစ်ခုဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ဒါဆိုရင်ပုံမှန်အတိုင်းပေါ်ကျန်တဲ့ဟာတွေကိုပါအကုန်လုံးပြန်ကြည့်ခြင်းနဲ့ဆိုရင်တော့အခုရိုက်ထားတဲ့အကွက်ကကို delete လုပ်လိုက်ရင်တော့ကျန်တဲ့ဟာတွေအကုန်လုံးပြန်ပေါ်လာပါပြီပေါ့တကယ်လို့ရှာခြင်းနဲ့ဆိုရင်တော့ဒီမှာကိုကရိုက်ပြီးတော့ကိုရှာခြင်းတဲ့ဟာလေးကိုရိုက်ပြီးတော့ရှာတယ်တကယ်လို့ကိုကနှလုံးမဲ့သိရဆို ER လို့ရိုက်လိုက်ရင်တော့မှ eraser နဲ့ပတ်သက်တဲ့ဒီပေါ့နော် ER ဆိုပြီးတော့ပါတဲ့စလုံးလေးတွေကိုသူကပြနေတာပေါ့နော်ဒါမှကိုကအပြည့်အဝရိုက်ချင်တယ်ဆိုရင်ရိုက်လိုက်တဲ့အခါမှာဒါသူ့ရဲ့အပြည့်အဝစလုံးလေးတွေပေါ်လာမှာဖြစ်ပါတယ်ဒီလိုနည်းနဲ့ကျမတို့လိုချင်တဲ့data တွေကိုဒီလို search box လေးဖန်တီးပြီးတော့မှအလွယ်တကူရှာလို့ရပါတယ်ပေါ့နော်မိတ်ဆွေတို့အနေနဲ့စာရင်းစရာတွေအများများလာတဲ့အခါကျရင်ဒီလိုမျိုးပုံစံလေးနဲ့ရှာဖွေနိုင်ပါတယ်ဟုတ်ကဲ့ဒီ search box လေးကိုကျမကဖန်တီးဖို့အတွက်သုံးထားတဲ့ function လေးတွေကတော့search function လေးသုံးပါတယ်နောက်တစ်ခုကကြတော့ဒီ ISERROR ဆိုတဲ့ function လေးလည်းသုံးထားပါတယ်နောက်ဆုံးတစ်ခုအနေနဲ့ cell rules တွေသတ်မှတ်ဖို့အတွက်တော့ conditional formatting ကိုသုံးထားပေးပါတယ်ဒီဗီဒီယိုလေးကို like လုပ်ကြည့်ပြီးတော့အဆင်ပြေကြပါစေရှင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်